လဲပိုင်းတိုင်းစစ်ဌာနချုပ်လပခတီရှိယာမန်လီနန်ရင်ကိုပြစ်ခတ်တိုက်ခိုက်ဖို့ရှော့တိုက်ဒုံးတွေတပ်ဆင်ထားပြီးဖြစ်တဲ့အတွက်နန်းရင်မှာနေထိုင်နေကြတဲ့စစ်အုပ်စုနဲ့မိသားစုဝင်တွေ48နာရီအတွင်းနန်းရင်ကနေထွက်ခွာဖို့မန္တလေးမြို့ပြ UG တွေကအားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေကြိုဆိုလိုက်ပါတယ်မက်ဆီစကားဆာဆိုတာလဲသူတို့ကစကားဆာဖုံးလုံးတာပြောနေရတာဗျာဆရာလည်းသိတာပဲမင်းကလည်းတယောက်တည်းလှုပ်ရှားလို့နေတာဗျာသူကောင်းတဲ့မှာသူစိတ်ကူးတဲ့ပေါ်တာကိုသူ UG ဘန်းချောက်လောက်တာကျွန်တော်တစ်ချက်ထောက်ပြမယ်တစ်ချက်နိုင်ငံရေးမှာဗျာပေါ်ဟိုမှာဥမျိုးစုလေးနေမကောင်းတော့ဘာဖြစ်လဲနေမကောင်းပြောတာပဲဟုတ်လားလည်းမသိဘူးသူတပ်နာတိုက်လောက်တာလေကဲဘေးဥပဒေနဲ့ဘေးစိကနဲ့ဒီသူထင်ရလောက်တာမဟုတ်ဘူးလားဘယ်ကောင်မှပြန်မပြောရဘူးဒါတမရတိတာရောလို့စေနောက်တော့ကဲစစ်တမ်းမှုတွေဗျာစစ်တမ်းမှုတွေသူအောက်ကိုသူတို့ဆရာကျေးဇူးရှင်တွေလည်းခင်ဗျမင်းမြင့်နိုင်လို့ထောင်းနဲ့ကောက်ထဲတာပဲမဟုတ်လားဒီလိုပဲစီးပွားရေးမှာလေပြီးခဲ့တဲ့မကြတော့ကလားဗာရုရှားကမီဒီယာနဲ့အင်တာဗျူးတယ်လေတိုင်းပြည်စီဝိုင်းတက်နေတယ်တဲ့ဟာသူခေတ်မှာတက်လာလို့မဟုတ်ဘူးဗာပြက်လဲဆိုလို့ရှိရင်တိုင်းပြည်ကတက်လို့ပြေဟိုနိုင်ငံခြားကျွေးမိတော့ဆက်နိုင်နေဆိုသူပြန်စူးစမ်းခဲ့ဘူးသူအားခါအားရပါရပြောတာလေဒီနေ့ပဲကျွန်တော်ကြည့်လိုက်တယ်ထောက်လက်တန်းတိုးတယ်မဟုတ်လားတိုးတော့ဗာပြောလေတိုင်းပြည်ရဲ့နိုင်ငံရေးစီးပွားရေးအခြေအနေဆိုးဆိုးပဲအဲ့ဒါကြောင့်မဟုတ်လို့6လတိုးတယ်တဲ့ဒါပေမဲ့ရုပ်ောက်ကိုဆက်လုပ်မယ်ဆိုခက်စင်းသားသူပြောတဲ့စကားကိုရှင်းအောင်မကြည့်ဘူးလေတစ်ချက်တိုင်းပြည်စီဝိုင်းသူသိနေပြီနော်ဘယ်လိုပဲဖြစ်ဖြစ်ဒီကောင်ယူနေတာမှမဟုတ်သေးတမနာပဲယူတယ်တန်းသားအာနာယူလို့ဆိုတော့သိတဲ့ခါကျတော့တိုင်းပြည်စီဝိုင်းဘယ်လိုမှလုပ်လို့မရဘူးလက်ကုန်နေပြီပေါ့ဗျာဟာမလဲအဲ့တမမူးတွေတော့မှဦးစင်းတို့တော့တရေကိုခိုင်ခိုင်လုံးလုံးမရဘူးတိတိကျကျမရဘူးဦးစင်းတို့အနေနဲ့ပြေးချင်တာပေါ့လိုင်းပေါ်မလွတ်ချင်ဘူးလိုင်းပေါ်မပြောချင်ဘူးတိုက်ရိုက်ပြေးချင်တယ်တိုက်ရိုက်လုပ်ခိုင်းချင်တယ်ဦးစင်းတို့မှတမဖုံးနေလဲရှိရဘိုက်ပါနဲ့လဲပို့တာပဲအစိုးဘူလာမှုစီလဲပို့တာရဲ့ဦးစင်းတို့ဒီမိုင်းမှဖြစ်သွားတယ်ရဆိုအလုံးမှမလုပ်တာအဲ့တော့ဦးစင်းတို့အကုန်လုံးပြောပြီးဩပြီအဲ့ဒီကကြမှာအထက်ကလူကြီးတွေကတိတယ်အထက်ကလူကြီးတွေဆိုအောက်ကတင်ပြမှတိရတာအဲ့မှာဘယ်လောက်ပေးဆက်လိုက်ရဆိုတကကြီးတိအလားမတိတင်အားချင်းလဲလုံးဝမပြလိုက်ဒီမြေပြင်ရဲ့စစ်ကူကလုံးဝလာလို့မရဘူးမြေပြင်စစ်ကူလုံးဝလာလို့မရဘူးကောင်းကင်ရဲ့စစ်ကူပဲလာလို့ရမှာအဲ့တော့ဦးစင်းပြောချင်တာကဒါကလည်းနော်ဒါကြီးပြောချင်တာကိုတော်ဘိုးကြီးကိုပြောချင်တာလည်းမဟုတ်ဘူးကိုတော်ဘိုးကြီးကသူ့ကိုယ်ကိုမျိုးသားရေးဓမ္မပါလို့လည်းခံယူမထားဘူးသူ့ကိုယ်ကိုမျိုးချစ်ပုဂ္ဂိုလ်ကြီးပါမျိုးသားရေးဓမ္မပါလို့ဦးစင်းနဲ့လည်းတွေ့ရသူကမျိုးသားရေးဓမ္မပါလို့ခံယူထားတာပေါ့မျိုးချစ်ပုဂ္ဂိုလ်လေးဆိုတော့ဦးစင်းတို့လည်းပါတာမျိုးသားရေးဓမ္မဆိုဦးစင်းတို့လည်းပါဒါကြီးဘာပြောချင်တယ်ဆိုတော့မသိဘူးဒါကြီးပိုင်ရဲ့ကိုတော့ဦးစင်းတို့ကအခုမနှကွက်တီးလည်းမတီးဘူးကြားလည်းမကြားဘူးမြင်လည်းမမြင်ဘူးဦးစင်းတို့ဒီချိန်မှာတခါကြီးတို့နဲ့ဖြစ်ရမယ်ຢာရီမဟုတ်ဘူးထောက်ပြခြင်းနဲ့ဦးစင်းတို့ဘယ်သူတွေမျိုးဖြစ်တယ်ဘယ်သူမှားလဲထောက်ပြခြင်းလို့ရှိရင်ရှိရဆက်သွယ်ပြီးထောက်ပြလို့ရတယ်လိုင်းမောင်ပြောစရာအကြောင်းမရှိဘူးလိုင်းမောင်ပြောစရာအကြောင်းမရှိဘူးအဲ့တော့တခါကြီးကမလေးမာလားနိုင်ငံခြားမာလားမသိဘူးဦးစင်းကတော့တခါကြီးကိုတလောက်15သိန်းပေးနိုင်တယ်တလောက်ကိုတခါကြီးပြောဦးစင်း15သိန်းပေးမယ်နိုင်ငံခြားတခါကြီးရပွဲတဲ့ဝင်ဝေတော်ပေးနိုင်ဘူးပေါ့ဗျာအဲ့တော့ဦးစင်းသားမှလာနေလေဦးစင်းသွားတဲ့နောက်ကိုလာလိုက်ဦးစင်းရှည်တန်းသွားလို့ဆိုရှည်တန်းလာရမယ်ဦးစင်းတပည့်တွေရှည်တန်းပို့လို့တခါကြီးရှည်တန်းမှတနက်ကင်ပြီးတက်ရတယ်အဲ့ခါကျတခါကြီးမြေပြင်ရဲ့အနေထားကိုတခါကြီးချက်ချင်းတီးသွားလိုက်မယ်။အာဘယ်နေရာနိုင်နေဟိုဘယ်နိုင်တော့မယ်ဘယ်လိုချတော့မယ်ညာချတော့မယ်ဆိုပြီးမှဦးစင်းတို့အဲ့လိုတတ်မတော်မဖားနိုင်ဘူး။ဖြစ်ပြနေတဲ့အမှန်တရားမြေပြင်မှာဖြစ်ပြနေတဲ့အမှန်တရားကိုပဲပြောနိုင်မှာ။ဒါလေးဦးစင်းကတခါကြီးကိုဒါမေတ္တာရခိုင်ပြောချင်းဖြစ်ပါလိမ့်မယ်။လာခဲ့ပါ။တခါကြီးဦးစင်းတလောက်တခါကြီးကို15သိန်းဒါဦးစင်းတတ်နိုင်တယ်လာကပေးမယ်။ဒလ15သိန်းဆိုရင်လာကမနှဲပါဘူးမြန်မာပြည်အနေထားနဲ့စားလို့ရှိရင်။တကယ်မန်နေဂျာကြီးတော်မှအဲ့ဒီလာကမရဘူး။ဦးစင်းတို့ဒီမန်းမြို့မှာရှိတဲ့ဗတ္တဆာပြည်သူ့ခေါင်းဆောင်တွေစုဆောင်ပြီးမှတလ15သိန်းပေးမယ်ဖြစ်ပြနေတဲ့အရာတွေကိုမြေပြင်မှာတခါကြီးပို့မှာတခါကြီးကိုမရေရာရှိမှာပို့ထမ်းမင်းကုန်းလောက်နေရာပဲပို့မှာထမ်းမင်းကုန်းလောက်နေရာကိုပဲတခါဦးစင်းတို့ကပို့မှာအဲ့ခါကျတခါကြီးဘလို့လဲဘလို့လဲဘလို့ခက်ခဲပြီးသွားလိုက်ကျွန်တော်တခုပြောချင်တာပြည်သူလူထုခမားတို့မပြန်နဲ့မသွားနဲ့လားရှိုးကျွန်တော်အတန်တန်ပြောတယ်နော်ခမားတို့မသွားနဲ့မပြန်နဲ့ခမားတို့ကိုနော်သူတို့ပါသူအထူးကိုကန့်ဒေတာတစ်တီနှစ်တီအဲ့အိုင်လာမပြောနဲ့ခမားတို့မသွားနဲ့အခုသွားတဲ့လူတွေကိုလည်းဘာဖြစ်နေလဲဆိုတော့ခင်ဗျားတို့ပစ္စည်းတွေပြန်မပေးဘူးပေးတယ်ဆိုတာအခုဒီနေ့နေကင်းလောက်အထိကိုပြန်မပေးတော့ဘူးဆိုတဲ့သတင်းကြားလာတယ်။တော့မပေးဘူးတဲ့။ငါတို့တိုက်ယူထားတာတဲ့။အကုန်လုံးကငါတို့ပစ္စည်းလို့ပြောတယ်တဲ့။အန်နူကြည့်ရှင်တောင်းတာ။အန်နူကြီးကလည်းမပေးထားဘူး။ဒါဆိုလို့ရှိရင်အဲ့ဒီမသားလေးကိုစိတ်ရင်းပြပြီးတော့ဂျားတဲ့ကမသားဘယ်နှယောက်တွေဝါပါလဲ။ကျွန်တော်စိတ်ကြောင်းကတော့ကျွန်တော်လက်အောက်ကတော့ PD ရဲ့ဘယ်နှလောက်တွေဝါပါလဲဆိုစိတ်ရင်းတင်ပြီး MDA ရှိမှတောင်းစားနေတဲ့အခွဲကမသားဗစက်ထဲကကတိုးကကိုနှိုက်ပြီးစားနေတာနဲ့မတူဘူးလား။ဟမ်။ဒါမှမဟုတ်အန်နူကြီးကိုယ်တိုင်ကအနုကြီးကိုယ်တိုင်က MDA နဲ့လဝချင်းရိုက်ပြီးတော့အသက်တွေကိုရောင်းပြီးဒေါ်လာတွေတောက်စားနေသလားအသက်တွေကိုရောင်းပြီးတရုတ်ယွမ်တွေကိုရောင်းစားနေသလားခင်ဗျားတို့ကိုယ်ပိုင်အုံနောက်နေပဲခင်ဗျားတို့စဉ်းစားဒီချိန်မှာတော့ပုဂ္ဂိုလ်ကြီးရရောတိတ်မပြောချင်ဘူးကနော်တိုင်းပြည်ကြီးရလည်းအားလုံးသိရတိုင်းပဲဗျဦးစင်းတို့ကတစ်ခါတလေပြောတယ်ဆိုတာကမြေပြင်တည်င်းတွေကိုအမှန်တရားပြောပြခြင်းဖြစ်ပါတယ်ဒီမြေပြင်တည်င်းတွေကိုအမှန်တရားပြောပြခြင်းပြောပြနေတာကလည်းအဲ့ဒီမြေပြင်မှာလက်တွေ့ခံစားနေရတဲ့လူတွေရဲ့ပြောတဲ့ကောင်ဦးစင်းတို့ကပြောချင်းဖြစ်ပါလေဗျ။သူတို့နဲ့ပြောလို့ရှိရင်ဦးစင်းမှာဒီမှာအတန်ဖန်းဆက်ဖုံးဝအတိတ်တလုံးရှိပြီးသားပါနော်။ဒါအားလုံးနဲ့ဒီမိပြမှာဒီအားလုံးဆက်ဆံနေရတယ်ဟုတ်လား။ဦးစင်းတို့ကလိုအပ်လို့ပြောတာမလိုအပ်ရမပြောဘူး။နော်။လိုအပ်လို့ပြောတာမလိုအပ်ရလုံးဝလုံးဝမပြောဘူး။နေခင်းကဒီမနေ့ပိုင်းမှာတကားပိုင်ရဲကိုပို့လိုက်တဲ့အရာလေးကိုကြည့်လိုက်ရတယ်။အဲ့တော့တကားပိုင်ရဲကိုဦးစင်းပြောချင်တာကဘယ်နေရာမှာတိပေါင်း20ဘယ်နေရာမှာတိပေါင်း30ဆိုတဲ့အရာလေးဦးစင်းတို့လုံးဝလုံးဝမပြောပါဘူးနော်။
ဦးဇင်းတို့ဒကာကြီးလိုပြောလို့အောင်ပွဲကစစ်စင်ရတော့စင်းနေစင်းနေစင်းနေလို့ဦးဇင်းတို့ကလေးတွေလက်တွေမြေပြင်မှာလိုက်ပွဲဝင်နေမြေပြင်မှာလက်တွေတိုက်ပွဲချနေမြေပြင်မှာဘလို့73တနက်လောက်နဲ့လက်တွေဖားပြစ်တဲ့တနက်လောက်နဲ့လက်တွေချနေတာအဲ့ဒါဒကာပါရဲကမြေပြင်အကြောင်းကိုတည်အောင်အခုလာရှုအနေထားကြည့်လိုက်ဘယ်တော့စစ်စင်ရစမှာလဲဘယ်တော့နေရာကြီးလုံးမှာလဲဦးဇင်းတို့ဖိစေချင်တာဟုတ်ပြီဒကာကြီးဆိုဒီနေ့မနေ့ပိုင်းမှာပြောရတဲ့စကားချိန်မီလေးဒီကနေခလုတ်နှိမ့်လိုက်လို့ဘယ်ကနေဘလို့ချလိုက်လို့ရတယ်ဆိုတာကဦးဇင်းတို့ကလက်တွေတမလေးကိုမကြိုက်ဘူးလက်တွေပဲကြိုက်တယ်နော်မြန်မာနိုင်ငံကြီးတခါကြီးပြောတယ်လို့ပဲတက်မတော်ပြုတ်ကိုတက်မတော်ဘာညာကြီးကဒီလိုပြည့်ရုံမရှိသေးဘူးဒီထက်ပြက်စီရပါရှိဦးမှာလေဒီထက်ပိုပြက်ပြရအောင်မလားဒီထက်ပိုပြီးမှပြက်စီပြရအောင်မလားအဲ့တော့ဦးဇင်းတို့ဖြစ်ချင်တာအားတက်တရောဖြစ်ချင်တာခုဦးဇင်းတို့မြိုင်မှာဖြစ်သွားတယ်မြိုင်မှာဟုတ်ပြီမြိုင်စခန်းထဲမှာဦးဇင်းစစ်ကြောင်းရှိတယ်အဲ့ဒီစစ်ကြောင်းကတခါကြီးအဲ့ဒီစစ်ကြောင်းကနေမှာဗျူဟာမှုတွေတင်ပြမယ်အဲ့ဒီဗျူဟာမှုတွေအထက်ကိုတင်ပြပါမလားဦးဇင်းတို့ဒီကလိုင်းနဲ့လွတ်လိုက်တယ်အကောလို့လွတ်လိုက်မှလေးရင်ဆိုညနေမှရောက်တာဖြစ်တာကမနေ့၄နိုင်၅နိုင်ကြတဲ့ဖြစ်တယ်ကဲရောက်တော့၄နာရီ၅နာရီမှာထိချက်ကလုံးဝမရှိဘူး။အဲ့ဒီမှာရှိတဲ့ဘူဟာမှုကဘာမှမဖြစ်ပါဘူး။ဘာမှမရောက်ပါဘူးဆိုပြောတဲ့ဒါတွေတကယ်တည်ရလား။ဘခုတ်ကူတမ်းမှုအလုံးလုံးတဲ့လုံးလုံးချင်တယ်။အာမေအဲ့တမ်းမှုတွေတော့မှဥစဉ်တော့တည်ရင်ကိုခိုင်ခိုင်လုံးလုံးမရဘူး။တိတိကျကျမရဘူး။ဥစဉ်တော့အနေနဲ့ပြေးချင်တာပေါ့။လိုင်းပေါ်မလွှတ်ချင်ဘူး။လိုင်းပေါ်မပြောချင်ဘူး။တိုက်ရိုက်ပြေးချင်တယ်တိုက်ရိုက်လောက်ခိုင်းရင်လေ။ဥစဉ်တော့မှတမ်းမှဖုံးနေလဲရှိရပိုက်ပါနဲ့လဲပို့လာပဲ။ကျုပ်ဘူဟာမှုတွေလည်းပို့လာတယ်ဦးဇင်းတို့ဒီမြိုင်မှာဖြစ်သွားတယ်ရဆိုအလုံးမမလုပ်တာအဲ့တော့ဦးဇင်းတို့အကုန်လုံးပြောပြီးဩပြီအဲ့ဒီခါကျမှအထက်ကလူကြီးတွေကတည်တယ်အထက်ကလူကြီးတွေဆိုအောက်ကတင်ပြမှတည်ရတာအဲ့မှာဘယ်လောက်ပေးဆက်လိုက်ရဆိုတကကြီးတည်လားမတည်ဘူးတရားချင်းလည်းလုံးဝမပြလိုက်ဒီမြေပြင်ရဲ့စစ်ကူကလုံးဝလာလို့မရဘူးမြေပြင်စစ်ကူလုံးဝလာလို့မရဘူးကောင်းကင်ရဲ့စစ်ကူပဲလာလို့ရမှာအဲ့တော့ဦးဇင်းပြောချင်တာကဒါကလည်းနော်ဒါကြီးပြောချင်တာကိုသောဘိုးကြီးကိုပြောချင်တာလည်းမလို့ကိုသောဘိုးကြီးကသူ့ကိုယ်ကိုမျိုးသားရေးတမားပါလို့လည်းခံယူမထားဘူးသူကမျိုးချစ်ပုဂ္ဂိုလ်ကြီးကမျိုးသားရေးတမားပါလို့ဦးဇင်းနဲ့လည်းတွေ့ရတယ်။သူကမျိုးသားရေးတမားပါလို့ခိုင်ထားတာပေါ့။မျိုးချစ်ပုဂ္ဂိုလ်တွေဆိုတော့ဦးဇင်းတို့လည်းပါလာမျိုးသားရေးတမားဆိုဦးဇင်းတို့လည်းပါ။ဒကာကြီးဘာပြောချင်လဲဆိုတော့မသိဘူး။ဒကာကြီးပိုင်ရဲကိုတော့ဦးဇင်းတို့ကအခုမနှကဝတီလည်းမတီဘူး၊ကြားလည်းမကြားဘူး၊မြင်လည်းမမြင်ဘူး။အဲဦးဇင်းတို့ဒီချိန်မှာဒကာကြီးတို့လည်းဖြစ်ရမယ်ယာရီပေါ့ဘူး။ထောက်ပြချင်တယ်ဦးဇင်းတို့ဘယ်သူတွေမျိုးချစ်တွေဘယ်သူမှလည်းထောက်ပြချင်လို့ရှိရင်ရှိရဆက်သွယ်ပြီးထောက်ပြလို့ရတယ်။လိုင်းမောပြောပြအကြောင်းမရှိဘူး။လိုင်းမောပြောပြအကြောင်းမရှိဘူး။အဲတော့ဒကာကြီးကမလေးမာလားနိုင်ငံခြားမာလားမတီဘူး။ဦးဇင်းကတော့ဒကာကြီးကိုတလောက်55သိန်းပေးနိုင်တယ်။တလောက်ဒကာကြီးပြဥစဉ်55သိန်းပေးမယ်နိုင်ငံခြားဒကာကြီးရားပွဲတဲ့ဝင်ငွေတော့ပေးနိုင်ဘူးပေါ့ဗျာအဲ့တော့ဥစဉ်သားမှလာနေလေဥစဉ်သွားတဲ့နောက်ကိုလာလိုက်ဥစဉ်ရှည်တန်းသွားလို့ဆိုရှည်တန်းလာရမယ်ဥစဉ်တပည့်ကြီးရှည်တန်းပို့လို့ဒကာကြီးရှည်တန်းမှတနက်ကြိုက်ပြီးတက်ရမယ်အဲ့ခါကျဒကာကြီးမြေပြင်ရဲ့အနေထားကိုဒကာကြီးချက်ချင်းတီးပါလိုက်မယ်အာဗန်နီကနိုင်နေဟူတော့နိုင်တော့မယ်ဘယ်လိုချတော့မယ်ညာချတော့မယ်ဆိုပြီးမှဥစဉ်တော့အဲ့လိုမတက်မတော့မဖားနိုင်ဘူးဖြစ်ပြနေတဲ့အမှန်တရားမြေပြင်မှာဖြစ်ပြနေတဲ့အမှန်တရားကိုပြောနိုင်မှာဒါလေးဦးဇင်းကဒကာကြီးကိုဒါမေတ္တာရခိုင်ပြောချင်းဖြစ်ပါလေဗျ။လာခဲ့ပါ။ဒကာကြီးဦးဇင်းတလောက်ဒကာကြီးကို55သိန်းဒါဦးဇင်းတတ်နိုင်တယ်လာကပေးမယ်။တလ55သိန်းဆိုရင်လာကမနှဲပါဘူးမြန်မာပြည်အနေထားနဲ့စားလို့ရှိရင်။တကယ်မန်နေဂျာကြီးတော့မအဲ့ဒါကမရဘူး။ဦးဇင်းတို့ဒီမန်းမမျိုးမှာရှိတဲ့ပတ်တာစာပြည့်စုံတဲ့ခေါင်းဆောင်တွေစုဆောင်ပြီးမှတလ55သိန်းပေးမယ်ဖြစ်ပြနေတဲ့အရာတွေကိုမြေပြင်မှာဒကာကြီးပို့မှာဒကာကြီးကိုမရေရာထိမှပို့ထိုင်းမင်းကုန်းလောက်နေရာပဲပို့မှာ။ထိုင်းမင်းကုန်းလောက်နေရာကိုပဲဒကာဦးဇင်းတို့ကပို့မှာ။အဲ့ဒါကကြဒကာကြီးဘလို့လဲဘလို့လဲဘလို့ခက်ခဲပြီးသွားလိုက်မယ်။ဦးဇင်းတို့တပည့်တွေကဒါပိတ်ဆက်ထားတာ။တေးတဲ့လူတွေရှိရဲ၊ဒဏ်ရတဲ့လူရှိရဲ၊စတိရုပ်ထုတ်ရတဲ့လူရှိရဲ။ဦးဇင်းတို့လက်တိုင်းပြေအတွက်လုပ်နေတာပေါ့။တိုက်ပြေကြီးပြက်လို့ကပျက်စီးသွားပျက်စီးနေတယ်ဆိုရင်ကိုကဒီလောက်လူတွေစုနေပါမလား။လူစုစရာအကြောင်းမရှိဘူး။အေးပေါက်ကိုတော့အနေထားတင်ကန်းကောင်းမှုချုံအိတ်လို့ရတယ်။တင်ကန်းကောင်းမှုချုံပြီးအိတ်လို့ရတယ်။ကျွန်တော်တို့မြူသားရီသမားတွေတော့ဟူလိုလိုဒီလိုလိုနဲ့မတိုက်ခိုင်နဲ့။ဟူလိုလိုဒီလိုလိုနဲ့တွဲခွဲအောင်တော့လာမလုပ်ပါနဲ့။လက်ပြေပြေမှလာခဲ့ပါ။နော်။လက်ပြေပြေမှလာခဲ့ပါအားလုံးကဘောမာတော့မားလို့ရတယ်တိုက်တယ်လို့မအပြစ်မပြောဘူးခံယူချက်ချင်းနဲ့စိတ်ဓာတ်ချင်းနဲ့ပြင်ထန်တယ်ဆိုလာခဲ့လာခဲ့မြန်မာပြည်ကိုလာခဲ့မြန်မာပြည်ထဲမှာရှိတယ်လာခဲ့လာကကောင်းကောင်းပေးမယ်ဒီလိုလိုတက်တီချီဗီတရားမှမကြောက်ဘူးဆိုတဲ့ပုံစံမျိုးလို့ရှင်လာခဲ့ပါတို့တို့ကပဲဒလန်လူလူဟိုကပဲဒလန်လူလူဟိုကအင်းအားကိုအရှိအရှိနော်ဦးစင်းတို့အခုတပည့်ချင်းမှတရင်နေပေးတယ်ပေးရတဲ့လင်းရင်လုတ်ပေးတယ်လင်းရင်ကဦးဇင်းတို့អော်ပေးရလင်းရင်သွားပေးတယ်အဲ့တဏ္ဍာကဦးဇင်းတို့ဘယ်လိုပေးရလဲအဲ့တပိဦးဇင်းတို့အဲ့ရ73ငါပေးတာပဲတပိချင်းမိခိုးမိသားစုတွေခဲ့အောင်ဦးဇင်းတို့ဘုံချုပ်တွေစီကိုတင်ပြတယ်ဘုံချုပ်တွေချက်ချင်းလုတ်ပေးတယ်ဦးဇင်းတို့မတင်ပြဘဲဘုံချုပ်ကတိမာလဲဟိုဘက်ကတင်ပြမှလာခဲ့အောက်ကလူတွေကအောက်ကလူတွေကအချင်းချင်းခုမဒုတိယဘုံမှုအစင်ကဘုံချုပ်ကိုတင်ရဲလိုက်မယ်ထင်တယ်လားတန်းတယ်မှုအစင်ကတိုင်းမှုကိုတစ်ခါတလေအကုန်လုံးတင်ရဲလိုက်မယ်ထင်တယ်လားတိုင်းမှုအစင်ကတစ်ခါတလေညီပြီးတော့ဘုံချုပ်တွေစီကိုတင်ရဲလိုက်မယ်ခဏထင်းနေလို့လားမတင်ရဲလို့အဲ့လိုဖြစ်နေတာကားလေးမြေမြမှာဖြစ်ပြနေတဲ့ဟာတွေကိုအမှန်တိုင်းမပြောလို့တိုင်းပြည်ကအဲ့လိုဖြစ်နေတာအရာအလုံးတို့တိလိုက်မထင်လား
ဒါလေးပြောချင်တာပါနော်ဒကာကြီးကအမုံတရားနဲ့ဦးစင်းကပြောတာမဟုတ်ဘူးနော်အမုံတရားနဲ့ပြောနေတာမဟုတ်ဘူးအမှန်တရားကိုပြောပြနေတာအဲ့တော့လာခဲ့ပေါက်ကိုတော်စီကိုဟာနိုင်တော့မယ်ကြားတော့မယ်ဘယ်နေရာလက်တွေပဲကြိုက်တယ်နှောင်ချိုးလို့နေရာမျိုးလိုက်ရှိုးဒီခုလိုက်ရှိုးမှာတို့တွေလုံနေနှောင်ချိုးလို့နေရာမျိုးဖိဖိစီစီနဲ့ရောက်အောင်ယူပြလိုက်ရောက်အောင်လဲပက်ပြလိုက်တပ်မတော်လိုက်ချက်ချင်းအားတက်လာလိုက်မယ်ချက်ချင်းဝမ်းကြောက်လာလိုက်မယ်ပတ်တာစရတက်ပေးရကျုံနိုင်ချက်ချင်းလုံလာလိုက်မယ်ဥစဉ်တော့ပုံပြီးမှတိုင်းပြည်ကြီးငြိမ်းချမ်းစေချင်တယ်အေးချမ်းစေချင်တယ်ဥစဉ်တို့လည်းအသက်နဲ့ရင်းနေရတာဒါလေးတည်စေချင်တော့ပါနော်ဒကာကြီးဒကာပိုင်ရဲကိုဒါလေးကိုဥစဉ်သာပြောပြကြည့်ဖြစ်ပါလိမ့်မယ်နော်တွေးခွဲအောင်တော့လုံးဝလုံးဝမလုပ်ပါနဲ့လို့ဥစဉ်ပြောချင်ပါတယ်နော်အချင်းချင်းနေဒါဆက်တွေ့ပြီးပြောလို့လည်းရပါရနော်အခုပြောမှာကလာရှိုးရှမ်းမြောက်ချီနေမူဆယ်ချီနေပြီးနောင်ချိုချီနေပေါ့နော်ရန်သူကဆုတ်ခွာပွားရင်တော့ပို့ပြီးတော့ကောင်းတာပေါ့တချို့နေရာဒီသားတွေကျွန်တော်ပြောမယ်ထင်ပါပါမယ်ရတယ်ပြီးရင်ကျွန်တော်ဟိုဘက်ကိုပြောမယ်ရွှေပြည်ရေးဘက်ကိုလည်းပြောမယ်ပါတော့ပါမယ်သတင်းလေးတွေကကျွန်တော်မြေပြင်သတင်းကြတော့ဒီလို screen shot လေးတွေအဲ့လိုမျိုးလေးတွေပေါ့နော်ရိုက်ထားပြီးတော့မှကျွန်တော်ကမြေပြင်အခြေအနေရဲ့ဟိုဟာကိုတော့တိုက်ရိုက်ပြောရတာဖြစ်တယ်ပေါ့နော်အဲ့ဒါအကြောင်းမလို့ပါအဲ့တော့ကျွန်တော်ပြောချင်တာကလာရှိုးမြို့ဟိုလာရှိုးမြို့ပေါ့နော်လာရှိုးဒီရမကအစ်တိုင်းရဲ့အောက်မှာရှိတဲ့နော်ဒီဗန်မွေးမြို့ကနေဟိုနန်းခမ်းဒီရှမ်းပြည်နယ်မြောက်ပိုင်းဒီပိုင်းလုံးရဲ့အခြေအနေမှာကျွန်တော်တို့ကျွန်တော်ဒီနေ့ရရှိတဲ့တင်ရတော်တော်ဝမ်းသာစရာကောင်းတယ်ကျွန်တော်မျက်နှာကိုကြည့်ရင်သိမယ်ဒါပေမဲ့ကျွန်တော်လုံးဝပြောလို့မရတဲ့အနေအထားမျိုးမှာဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကအထူးကနံပါတ်1တက်မတော်သားတွေစိတ်အားငယ်နဲ့စိတ်တမကြနဲ့ကြန့်ခိုင်မှုပေါ့နော်ဟိုကိုကြန့်ခိုင်နေဖို့လိုတယ်ပေါ့နော်အစိတ်တဲ့အင်အားစိတ်တဲ့အင်အားနဲ့လူရဲ့အားဆွမ်းအရင်းမြစ်တွေကြန့်ခိုင်နေဖို့လိုတယ်အဲကျွန်တော်တို့စစ်ကောင်းဆောင်တယောက်နေတော့ဒီတိုင်းတော့သူတို့ငြိမ်နေမှာတော့မဟုတ်ဘူးပေါ့နော်ကျွန်တော်ကဟိုဝန်သားကြရပြောပြချင်တယ်ဒါပေမဲ့ခဏထားလိုက်အောင်ဒါကြကျွန်တော်တို့ယူရင်းခဲ့ပြီးပြီကျွန်တော်တို့ပြက်စီးခဲ့ပြီးပြီဖြစ်ခဲ့ပြီးပြီပြက်ခဲ့ပြီးပြီเนาะကျွန်တော်ပြောချင်တာဒီကိုကန့်နေအမဟန်လူမျိုးတွေကိုကန့်နေကျွန်တော်တို့ဒါကျွန်တော်တို့လူမျိုးတွေမဟုတ်ဘူးเนาะတဲ့ပဲเนาะဝါရီဒီအန်အန်ဒီအချမ်းဘက်တောင်းအေအချမ်းဘက်တောင်းချမ်းဒီ MND အချမ်းဘက်တောင်းချမ်းသူတွေကိုเนาะကျွန်တော်တို့ဘာမှမပြောလို့လာရှိုးမျိုးမှာမင်းတို့ကြိုက်တာလုံထားဒါမင်းတို့လုံရတော့အချိန်မလို့မင်းတို့လုံထားတာဟုတ်ပြီလားလုံကြိုက်တာလို့ကျွန်တော်တခုပြောချင်တာပြည်သူလူထုခမားတို့မပြန်နဲ့မသွားနဲ့လာရှိုးကျွန်တော်အတန်တန်ပြောတယ်နော်ခမားတို့မသွားနဲ့မပြန်နဲ့ခမားတို့ကိုနော်သူတို့ဘာသူအထူးကိုကန့်ဒေတာတစ်တီနှစ်တီအဲ့အိုင်လာမပြောနဲ့ခမားတို့မသွားနဲ့အခုသွားတဲ့လူတွေကိုလည်းဘာဖြစ်နေလဲဆိုတော့ခမားတို့ပစ္စည်းတွေပြန်မပေးဘူးပေးတယ်ဆိုတာအခုဒီနေ့နေကင်းလောက်အထိကိုပြန်မပေးတော့ဘူးဆိုတဲ့သတင်းကြားလာတယ်နော်မပေးဘူးတဲ့ငါတို့တိုက်ယူထားတာတဲ့အကုန်လုံးကငါတို့ပစ္စည်းလို့ပြောတယ်တဲ့ဒီရမကလာရှိုးမျိုးမှာငါတို့တိုက်ယူထားတဲ့အားလုံးကငါတို့ပစ္စည်းပဲတဲ့ဘယ်တော့နာစရာကောင်းလဲဟမ်တကယ်တမ်းနာခမကိုချင်းစာနာတရားစီရှိရလို့ဆိုတာခမလက်နဲ့ကင်ပြီးဒီလိုမျိုးရန်ကားစရာမလိုဘူးဗျသူများပြစီသူများနေချင်းနေမယ်မနေချင်းမနေဘူးပြန်ပေးမင်းတို့လာချိုးမြို့မင်းတို့ရထားပြီလေဟုတ်တယ်မလားအဲ့တော့ကြတော့ဟိုတချို့ခံစားချက်နဲ့ခံစားနေရတဲ့လူတွေရှိတယ်နော်အဲ့တော့ကြတော့ခမတို့ကျွန်တော်ပြောချင်တာကြာဆုံးသွားတဲ့စစ်တီကကြာဆုံးသွားပြီဗျာရမကတိုင်းအစင်းတီတောင်မှနော်ကစင်ကလေးပစ်ထားတာရှိတယ်အဲ့တော့တက်မတော်သားတွေတက်မတော်သားမိသားစုတွေစိတ်ချခံခံမွေးထားပါဘာတက်မတော်ဆိုတာဘာလဲဆိုတာလုတ်ပြရမယ့်အချိန်မှာလုတ်ပြပါလိမ့်မယ်နော်ကျွန်တော်အဲ့တော့ပဲပြောချင်တယ်အိုက်တက်ပို့ပြီးကျွန်တော်ဘာမှမပြောလို့မရတာနော်ဒါပေမဲ့အိုက်တက်မကောက်ခဏတိထားတာအများကြီးရှိတယ်နော်ဒါတွေကကျွန်တော်ကဒီနေရာမှာ break လုပ်လိုက်တာနော်အဲ့တော့ဟိုထားလိုက်တော့နော်အဲ့တော့ကျွန်တော်ပြောချင်တာအဲ့ဒီရာမခအတွက်ကိုစိတ်တက်မကြနေကြနေတော့လွတ်ထားလိုက်တော့နော်တက်မလို့ဆိုတာလုတ်လို့မရဘူးဆိုတာမရှိဘူးဗျကျွန်တော်အမြဲတမ်းပြောတယ်နိုင်ငံရေးစစ်ပွဲလူမျိုးရေးနေမြေလူစစ်ပွဲဖြစ်နေတယ်ဒါပေမဲ့တက်မတော်မရရအောင်တော့ညပြန်ယူလိုက်မယ်နော်ပြန်ယူလိုက်မယ်မီးပညာပိုင်းဆိုင်ရာတွေမှာလည်းကျွန်တော်တို့ကဟိုဒီအစ်စ်ကရုတ်တရက်ထဖြစ်တဲ့အချိန်မှာတစ်ဖက်ကပလန်နဲ့ရွေးစားတော့အားနေခဲ့တာတွေရှိတယ်လို့အဲ့တော့တက်မတော်ကလည်းသူ့ကြောင့်တရားနဲ့သူ့လာမယ်ဗျာနော်အဲ့တော့ထားတော့နောက်တစ်ခုမူဆယ်မျိုးတွေကိုရခိုင်တွေဆိုင်ကလေးနဲ့စိတ်ဝင်နေတာကိုလည်းသိရပါတယ်တဲ့ဈေးပတ်ကားသမားတွေပေါင်ပြီး15မိုင်ကနေတင်ကားပေါင်ပြီးတင်ကားတဲ့စစ်တပ်ဂိတ်ပထမဆုံးဂိတ်ကငွေယူပြီးလွတ်ပေးတယ်တဲ့တရားဂိတ်ကြတော့လည်းဆိုင်ကလေးနဲ့ဖြတ်တယ်တဲ့ဆိုင်ကလေးသမားကိုလည်းမစစ်ဆေးတော့တဲ့အကွက်ကောင်းဖြစ်နေတာပါတဲ့ငွေရရင်ပြီးရောဖြစ်နေပြီတဲ့တက်မတော်ဂိတ်မူဆယ်အဝင်ပန်ခန္တရာဂိတ်တေချာစစ်စည်းဖို့တတိပေးပါမူဆယ်မြို့ထဲမှာရခိုင်တော်တော်များများရောက်နေလောက်ပြီတဲ့ရခိုင်ဆိုတာရခိုင်တိုင်းသားပြောတာမဟုတ်အေအေပြောတာတရင်ပေးတဲ့လူကတော့ तू ကမသိတဲ့အတွက်ပြောတာဖြစ်တယ်အေအေအကြမ်းဖက်လက်နဲ့ကန်တောင်းကျန်သူတပုံတော်တော်များများရောက်နေပြီတဲ့ပန်ခန္တရာအကျော်စီဆိုင်နေရာထိဆိုင်ကယ်စီးဝင်ပါတယ်တဲ့မူဆယ်ကိုအစည်းအဝေးလုပ်လို့ညှိနှိုင်းမရရင်စတင်ပါလာတရက်နေ့ပွဲကမယ်လို့ပလောင်တက်ကနေပြီးတော့ပလောင်အကြမ်းဖက်တောင်းကျန်သူ तू ကတော့ပလောင်တက်ပဲသိတာပလောင်အကြမ်းဖက်တောင်းတန်းအကြမ်းဖက်လက်နဲ့ကန်တောင်းကျန်သူတပုံစစ်သွေးချတိုက်မယ်လို့ပြောတယ်တဲ့နော်အဲ့ဒါကမူဆယ်ချင်းနေနော်နောက်တစ်ခုကဟိုပါပေါ့တတင်းကများတယ်မင်းနောက်တစ်တော့မှဆက်ပြီးတော့လွှင့်ပေးမယ်နော်နောက်တစ်ခုကနောင်ချိုးနော်ကျွန်တော်ပြောလိုက်မယ်ကျွန်တော်ပြောနေတာပြောပြီးသွားတဲ့အတွက်ကျွန်တော်ပြောရမယ်3 5လေးတိုက်ရင်အထူးသတိထားပါဒီညမို့ရင်မနေ့ပြန်ဒီတတင်းကိုကြားသွားလို့လှုပ်ချင်မှလှုပ်လိမ့်မယ်သူတို့ကတ်နေပြီနော်အဲ့တော့နောက်ပိုင်းကျရင်နောင်ချိုးတတင်းတွေအဆက်မပြတ်
တင်ပေးပါမယ်အထက်ကလူကြီးမင်းတို့ပြတ်သားဖို့ပဲလိုပါတယ်နော်။နောင်ချိုတရင်တွေအခုနောင်ချို၃-၅လေးကိုဒီညမနေမဝင်အာယုံချင်းမှာတိုက်လိုက်မယ်ဝင်လုံးလိုက်ဖို့နော်လှုပ်ထားပြီလို့ပြောတယ်နော်။အဲအဲ့ဒါတခုနောက်တစ်ခုကကြတော့ရခိုင်ကိုဖုံးရဲရခိုင်တရင်အရေးကြီးတဲ့စစ်တွေမြို့နယ်အဆက်ပလင်ပြင်ရွာပြက်မေယူမြစ်ဘေးတွေနာခခငါနေကြဆောင်တိုက်ရင်မှခွဲသုံးတက်ခွဲတခွဲဒီအေးအေးလာမိလမ်းကြောင်းအားစောင့်နေရမျက်နှာချင်းဆိုင်မေယူမြစ်တစ်ဖက်ကန်းအငူမော်ဘက်ချမ်းအတွင်းနဲ့အေးအေးတပုံများအင်အားအလုံးရင်းဖြင့်ရောက်ရှိနေပြီးရင်ဆိုင်ကုန်းဖြစ်ရက်အတန်ကြာနေပြီးတဲ့23ရက်8လ2024ရက်နေ့တွင်အေးအေးတပုံတို့မှစစ်တွေမျိုးကိုဝင်ပြီးလက်နက်ကြီးဖြင့်မီတာ3000ခန့်သာဝေးသောအငူမော်တစ်ဖက်ကမ်းမှပြစ်ခတ်တိုက်ခိုက်မိဟုသတင်းရရှိသည့်နခခ9ခွဲသုံးမှပါဝင်နေသောကျွန်တော်ဤဘာညာပေါ့လမ်းပြီးတော့သတင်းပေးတယ်23ရက်8လ2024အေးအေးတပုံတို့မှပေါ့နော်အဲ့လိုမျိုးတိုက်ဖို့အတွက်ကိုအချိန်မီတဲ့အဘကကြုံကြီးနဲ့ရဲကြုံကြီးတို့သိရှိကြရန်လေချောင်းပစ်ကူများပေးနိုင်ပါရန်ကိုဖုံးမတဆင်တင်ပြပေးကြေညာပေးပါခနာတဲ့နေကြားဆောင်ရဲတပ်ဖွဲ့များအတွက်အရေးကြီးနေခြင်းဖြစ်ပါတယ်တဲ့နော်အဲ့ဒါကရခိုင်အခြေအနေနော်နောက်တော့အုံပိုင်းနဲ့ဒီမှာဟိုကျွန်တော်တို့တားဟိုတက်က73ရှိတယ်အဲ့မှာဒီနေ့ဟိုပေါ့နော်အုံပိုင်းနဲ့တွင်းငယ်မှာလက်နက်ကြီးတွေနဲ့ပစ်ပေးနေတယ်တဲ့နော်အဲ့ဒါကိုလွန်ခဲ့တဲ့ဟောလောက်ပြပြန်ပါဗျာ3နာရီလောက်ကခေါက်ကွင်းနဲ့ဂိတ်နစ်ကနေပြီးတော့လေသူတို့တဲ့နော်3နာရီမထိုးခင်5မိနစ်အလိုမှာတဲ့ပေါ်တော့ဝင်ရောက်တိုက်ခိုက်ဖို့အတွက်ကိုသူတို့လုပ်ကြတယ်တဲ့ဒါပေမဲ့မအောင်မြင်ခဲ့ဘူးတဲ့เนาะအဲ့မှာဟိုတိုင်းမှုရလဲအဲ့မှာအလောင်းနှလောင်းနဲ့လက်နက်ရလို့လားဆိုလားမသိဘူးအဲသိန်း30စုချင်းမြင့်နေတဲ့ဒီအခုလက်ရှိရောက်လာတဲ့လက်ပတ်ခတိုင်းမှုပေါ့เนาะအဲ့ဒါလေးတွေကဒါဒီဟာအတွက်ပေါ့เนาะအဲနောက်တစ်ခုကကိုဖုံးရည်တဲ့တက်ချုပ်ကြီးအနေနဲ့လာရှုကဘာလုပ်မှာလဲတဲ့ပေါ့เนาะတက်ချုပ်ကြီးအနေနဲ့လာရှုကဘာလုပ်မှာလဲမမင်းနဲ့တော့ကျွန်တော်တည်ထားရတဲ့အများကြီးရှိသွားပြီเนาะတက်ချုပ်ကြီးလဲအဲသူလဲအများကြီးတော့ပေါ့เนาะဟိုလေပြားနေရမယ်စီးယုံနေရမယ်စီမံနေရမယ်ခံခွက်နေရမှာကြီးလေရှီကောင်းရှီမှာပေါ့ဒါကတော့ကျွန်တော်ကဒီစကားတွေကိုသိပြီးတော့မပြောဘူးအခုကျွန်တော်တို့ကလာရှိုးကိုလုံးရမှာကเนาะသူတို့ကပြောတယ်လင်ရင်နဲ့เนาะ mid 29လောက်နေပေါ့เนาะတနေ့ဟိုနှလုံးသုံးလုံးလောက်တက်ပြီးတော့ကျဲစီခြင်းနေပေါ့เนาะအဲ့ဒါမှာပြည်သူမနေရဲမှာပြည်သူမနေရဲမှာသူတို့စီးလုံးလို့မရမှာပေါ့เนาะတက်ချုပ်ကြီးအနေနဲ့ကြတော့ဒီလမ်းကိုသွားမလားဆိုတာတော့ကျွန်တော်မသိဘူးဒီလမ်းကိုတော့သူမရွေးချယ်တော့ဘူးသူရွေးချယ်မဲ့လမ်းကတော့ဟိုအပြတ်တိုက်အပြုတ်ရှင်းအမြင့်ပြတ်ခြေမုံမှုပဲသူရွေးရင်ရွေးလိမ့်မယ်အဲ့တော့ဆန္ဒတွေမစိုးနဲ့တရင်တွေအများကြီးရထားတာတွေရှိတယ်ပေါ့နော်အဲအဲ့ဒါတွေရှိတယ်ဆန္ဒတွေလည်းမစိုးစီချင်ဘူးနောက်တစ်ခုကတပေချင်းနော်23ရက်8လတော့တပေချင်းဇေယျကွင်းဘက်မှာကြားသည့်ရဗမော်မိုးမိတ်မိုးကုတ်မန္တလေးလမ်းမော်တော်ယာဉ်ကားယာဉ်ကားများလွတ်လပ်စွာသွားလာခွင့်ပြုမိကားဒီကားယာဉ်ကားပေါ်မှာပါတဲ့ခရီးသည်များစုဆောင်ခြင်းမရယာမန္တလေးဝင်းကျင်တွင်လူဝင်အားစုမီဖြစ်ကြောင်းဆက်သွယ်ရေးသိရှိရတယ်အဲ့ဒါတော့ဟိုဘက်ကအကြမ်းဖက်ကပေါ့နောက်တစ်ခုရန်သူကားတဲ့ရွှေပြည်ကိုမကြောက်ဘူးအသေးတန်ခွာခွေနေတယ်တဲ့ရွှေပြည်ကြရင်အနောက်ဘက်ကအိန္ဒိယနယ်စပ်ကတနံရွာမြို့တိအောင်စီရခရယံပို့တဲ့လမ်းကြောင်းပြတ်တော့မှမလို့လေအဲ့တော့ရွှေပြည်အေးကိုရောက်အောင်ပြန်မြှောက်တိုက်ရမယ်ရွှေပြည်အေးအောက်မြေငားရွာမြေကမ်းပေးမှာတဲ့ရွှေတိုက်ရှိတယ်တဲ့ရွှေမျောရာကနန်းရှိတယ်အဲ့နေရာကနေ KIA ကရွှေပိတ်တာချီရနေပြီးလိုက်တာကိုပို့ကလက်နက်ခရယံနဲ့အပေးယူလုံနေတယ်တဲ့နော်ဟမလကျွန်းပတ်သက်တွေကားတဲ့နော်အဲ့ဒါပြောတယ်နော်အဲကျွန်တော်အချိန်မရတော့ဘူးနောက်ထပ်ကျွန်တော်10နာရီလောက်မှာနောက်ထပ်သတင်းအဲတချို့ကိုကျွန်တော်ပြန်လဲစူးစီးပြီးတော့မှကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်တို့ညီကောင်မတွေလောလောဆယ်တက်မလို့သားတွေအားလုံးကြံခံအောင်စိတ်သက်မွေးမြူထားပါလို့ပဲပြောချင်တယ်နော်ရမခပြန်ရမှာပါကျမတို့ဒီမနေ့တိုင်းမိုးကုတ်မျိုးရတနာမျိုးပေါ့ဒီမျိုးကိုတက်ခတ်သိမ့်မဲ့ထားတယ်တောင်းပလောင်ဖွဲကကျင်းတာချက်ထုတ်တယ်ဒီမိုးကုတ်မှာတဲ့အာရတနာတို့ခေါ်ခင်လုပ်ငန်းတွေအားလုံးကိုတို့စီမံအုပ်ချုပ်မယ်ဆိုတဲ့သဘောပေါ့ဒါဆိုလို့ရှိရင်ကျမတို့ကဒီမိုးကုတ်ကိုလက်ရှိတက်မလို့အစိုးရနာဆာကအင်ဆောင်အစိုးရအနေနဲ့ကဘလို့များပြန်လဲတက်ခတ်သိမ့်ယူမလဲဆိုပြီးစောင့်ကြည့်နေတာတစ်ရက်လည်းမဟုတ်တစ်ပတ်လည်းမဟုတ်ဆယ်ရက်လည်းမဟုတ်တော့မိုးကုတ်ကိုဘလို့ထိုးစစ်ဆင်နေပါတယ်ဘလို့မျိုးဒရုန်းတွေသုံးနေပါတယ်ဘလို့ရေတောင်းကလေတောင်းကဘလို့တိုက်ခိုက်နေပါတယ်ဘလို့မျိုးရွရွချုံချုံတိုက်ခိုက်ပြီးတော့အမိမြေကိုပြန်လဲပြီးတော့တင်းယူဖို့စူးစမ်းနေပါတယ်ဆိုတဲ့သတင်းမျိုးကိုမကြားရတဲ့နဲ့အဲလက်ရှိအစိုးရကထုတ်ပြန်လိုက်တဲ့သတင်းတွေမှာလို့ရှိရင်ဗန်နီယာမှာတော့ကျွန်တော်တို့ကရွရွချုံချုံခုခံနေပါတယ်ရွရွချုံချုံတိုက်ခိုက်နေတာမဟုတ်ဘူးနော်ရွရွချုံချုံခုခံနေပါတယ်ဆိုမိုးကုတ်ဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ရက်သက်ဒေတာရက်ဒေတာတစ်ဘက်ကလည်းနှစ်ဘက်ကြာပါတယ်ဒီနေ့ဒီချိန်ထိထိုးစစ်ဆင်နေဆိုတဲ့သတင်းလည်းမကြားရဘူးလေချောင်းကတိုက်ခိုက်နေဆိုတဲ့သတင်းလည်းမကြားရဘူးဆိုတော့အစိုးရတရားပြည်ဝင်ဖြစ်တယ်မှုနောက်ဆက်ကအင်ဆောင်အစိုးရရဲ့အာဏာဆက် legitimate ဆိုတာပါလေ legitimacy ဆိုတာပါလေမေးခွန်းထုတ်ရမယ့်အချိန်ဖြစ်တယ်ဒီနေရာမှာတခုရှိတာကကျမတို့ကတက်မတော်ကိုမေးခွန်းထုတ်နေရမှာမဟုတ်ဘူးတက်မတော်ကနေပောက်ဖွာလာတဲ့အစိုးရကိုမေးခွန်းထုတ်နေတာတက်မတော်ကတက်မတော်အစိုးရကအစိုးရဒီနှစ်ခုကိုတခါတည်းတွဲပြီးတော့တခုခုကိုပြောလိုက်တာနဲ့ရော့ချလို့မရဘူးတက်မတော်နဲ့အစိုးရကိုတကယ်စီမြင်ပေးရမယ်လက်ရှိကျမတို့ပြောနေဒီ NASA ကအင်ဆောင်အစိုးရကိုပြောနေကြတယ်ဟုတ်ပြီဆိုတော့ကဒီမိုးကုတ်ကိုအတောင်ပလောင်ကရန်နာမီတို့ပေါ်တာနဲ့ပတ်သက်ပြီးတော့ရန်နာတို့ပေါ်ခွေနဲ့ပတ်သက်ပြီးသူတို့ထုတ်ကန်လိုက်တယ်ဆိုလို့ရှိရင်ဒီအနေအထားတခုကိုအချိန်မီမတားဆီးနိုင်ဘူးအချိန်မီမကင်တွင်နိုင်ဘူးကျန်းသူချေပွားအောင်မှာသဘုံလက်အောက်ကိုရောက်သွားတယ်ကျမတို့မြမရတနာတွေကိုကျမတို့ရဲ့နိုင်ငံတော်ရဲ့တင်အစားဓာအရင်းမြစ်တွေကိုတက်မတော်ဆိုးရနာဆက်ကအိဆောင်ဆိုးရနေတဲ့ကအချိန်မီပြန်လဲပြီးမသိမ့်ပိုက်နိုင်ဘူးဆိုလို့ရှိရင်တစ်ဆင့်ကနေနှစ်ဆင့်တက်လာမယ်ဘယ်လိုမျိုးတက်လာမလဲဒီတောင်းပလောင်ကဒီမူဆယ်တရငါမနေဆက်ကုံသွဲရေးလိုမျိုးပြန်ဆောက်ကိုသူတို့စူးစမ်းလိုက်မယ်မူဆယ်တရငါတဲ့နေဆက်ကုံသွဲရေးကတနေ့ကအနည်းဆုံးအမေရိကန်ဒေါ်လာ6တန်း6သိန်းမဟုတ်ဘူးအမေရိကန်ဒေါ်လာ6တန်းရတယ်
်ဒါနိုင်ငံတော်ကတရက်ကိုအမေရိကန်ဒေါ်လာ6တန်းဆိုလို့ရှိရင်အခုကတရက်လည်းမဟုတ်ဘူးတလလည်းမဟုတ်နှစ်လလည်းမဟုတ်ဆုံးရှုံးခဲ့ရတာနိုင်ငံတော်အတွက်ဘယ်လောက်နဲ့လာလဲမိုးကုတ်ကဒါဒီဂျန်နာတူပေါင်ကင်းနဲ့ပတ်သက်ပြီးတော့ MNDA က sorry တရက်လေးလေးကတောင်းပလောင်ကသူတို့စိတ်တိုင်းကြလို့လို့ရသွားမယ်ဆိုလို့ရှိရင်မူဆယ်တရက်ငါးမိုင်ကိုလည်းသူတို့စူးစမ်းလိမ့်မယ်တောင်းပလောင်ကစူးစမ်းလို့ရပြီဆိုလို့ရှိရင် MNDA ကလည်းငြိမ်နေမှာမဟုတ်ဘူးတော့ချစ်ချွေရောလို့ကျန်စမ်းကြောလို့အဲကချင်းဆိုလို့ရှိရင်လည်းထိုင်ကျောင်းကပိုက်တီလွယ်ကျဲကိတ်သူတို့စူးစမ်းလိမ့်မယ်ဒါဆိုရင် NASA ကအင်ဆောင်ဆိုးရရဲ့တရားဝင်ဖြစ်တယ်မှုဆိုတာပါလေ NASA ကအင်ဆောင်ဆိုးရရဲ့ legitimacy ဆိုတာပဲပါလေမေးခွန်းထုတ်ရမယ်အချိန်ဖြစ်တယ်နောက်ဆုံးမှာတော့သတင်းတွေကြားရပါတယ်နောက်ဆုံးသတင်းနဲ့ဆိုလို့ရှိရင်နောက်ဆုံးကိုထိုးစစ်ဆင်နေတဲ့သတင်းတွေမကြာခဏကြားရတယ်တခြားတော့မိုးကုတ်တို့မိုးမေတို့ကြောက်မဲတို့ဒီဘောတို့လာရှိုးတို့ဒီနေ့ဒီချိန်ဒီကျွန်တော်တို့ထိုးစစ်ဆင်နေဆိုတဲ့သတင်းတွေလည်းမကြားရသလိုဒီကြောက်တဲ့ခက်တဲ့သတင်းတွေလည်းမကြားရဘူးဟိုကချင်းလိုင်းစားဆိုလို့ရှိရင်လွန်ခဲ့တဲ့15ရက်လောက်ကလိုင်းစားကိုဘုံကျဲလိုက်တယ်ဆိုတော့ဩကျွန်တော်တို့ဒီအတဖတ်မှုတွေနဲ့သဘုံတွေကိုရုံရှာမုံကြီးတယ်ကျွန်တော်တို့ပြည်သူတွေကအားရဝမ်းသာနေပြောခဲ့ကြသေးတယ်ကျွန်တော်တို့မှအဲ့ဒီပြောတဲ့အုပ်စုတွေမှာပါခဲ့သေးတယ်သို့တော်လည်းပဲအဲ့ဒီတရက်လေးပဲလိုင်းစားကိုသွားပြီးဘုံကျဲလိုက်တာအခုနောက်ပိုင်းမှာအကြမ်းတမ်းသတင်းတွေအကုန်လုံးက KIA ကဒီဘုံဘော်တို့မိုးမောက်တို့ကိုတိုက်ခိုက်သိမ်းပိုင်နေတယ်ဆိုတဲ့သတင်းတွေပဲကြားရတယ်။ဒီ KIA ပဲလိုင်းစားကိုနောက်တစ်ချိန်ထပ်မှန်ပြီးတော့တိုက်ခိုက်တယ်ဆိုတဲ့သတင်းကိုကျွန်တော်တို့မကြားရဘူး။ဆိုတော့အစိုးရရဲ့စီမံခန့်ခွဲမှုလို့အချိန်ကြီးစနစ်တွေကမှားယွင်းနေသေးလို့ရမခကြီးကြားသွားတာတော့မှတရက်လည်းမို့တစ်ပတ်လည်းမို့ဒီနေ့ဒီချိန်ကြီးပြန်လည်ပြီးတော့ရမခအချိန်ဒီတစ်ခုကိုပြန်လည်ပြီးထိုးစစ်မဆင်နိုင်မှုဆိုတဲ့ဒါအစိုးရအစီမံခန့်ခွဲမှုအချိန်ကြီးစနစ်တွေမှားနေပြီဆိုတာကိုကြားရတာ။ဒါကြမ်းတော့ပဲဒါဆိုရင်တစ်ဖက်ကအကြမ်းဖက်ခွဲကြတော့အကြမ်းဖက်ခွဲတွေကနိုင်ငံတကာကိုထွက်ပြေးတိမ်းချောင်ပြီးတော့နိုင်ငံတကာမှာဒုက္ခသည်ဖြစ်ခံယူထားတဲ့ဒုက္ခသည်အစိုးရရဲ့လူကြီးကဒီမိုးကုတ်မှာရှိတဲ့ဒီကျွန်တော်တို့ကြောက်မြတ်တဲ့ယန္တနာလုပ်ွက်တွေကိုဓာတ်ွက်ကိုအမေရိကန်ဒေါ်လာ2,000,000နဲ့တို့လက်ညှိုးထိုးပြီးရောင်းစားတယ်။ဒါပြီးခဲ့တဲ့တလပိုင်းနှစ်လလုံးမှာနော်ဇန်နဝါရီဖေဖော်ဝါရီလောက်ကတို့ဓာတ်ွက်ကိုလုပ်ွက်ဓာတ်ွက်ကိုအမေရိကန်ဒေါ်လာ2,000,000နဲ့စုစုပေါင်း45ွက်ကိုရောင်းစားတယ်။ဆိုလို့ရှိရင်အဲ့ဒီအချိန်ကာလတုန်းကဒီဇန်နဝါရီဖေဖော်ဝါရီတုန်းက NASA ကအင်ဆောင်ဆိုးရရဲ့ဩစာအနာသက်တက်ရောက်နေတဲ့အတွက်တို့အပြည့်ပြည့်ဒုက္ခသည်ဆိုးရကလေတိုင်းထဲကလက်ညှိုးထိုးရောင်းစားခဲ့တယ်ပဲမအောင်မြင်ဘူးလက်ရှိမှာတို့နာမဟာမိတ်ဆိုပြီးတော့ကြွေးကြော်ထားပြီးတော့နောက်တို့ NUG လောက်ခံ MOD လောက်ခံ PDF တွေကိုယ်တိုင်ကပူးပေါင်းပြီးတော့လက်တွေပြီးတိုက်ခိုက်ထားတဲ့တအားပလောင်တွေကအဲ့ဒီမိုးကုတ်ကိုတိုက်ခိုက်သိမ်းပိုက်ထားတယ်ဒါဆိုလို့ရှိရင်မျိုးသားညီညွတ်ရေးဆိုးရတီတောင်စုဆိုးရတီတောင်စုတဝမ်းလုံးကိုအုပ်ချုပ်တဲ့ပြည်တော်စုဆိုးရဆိုလို့ရှိရင်အဲ့ဒီမိုးကုတ်မှာရှိတဲ့ယတနာလုပ်ွက်တွေကိုပထမကျမတို့ NASA ကအင်ဆောင်ဆိုးရဩစာအာဏာတက်ရောက်တဲ့အချိန်တုန်းကလက်ညှိုးထိုးရောင်းစားသူတို့အခုပေါ်ဘယ်လိုမျိုးရောင်းစားမလဲရောင်းစားနိုင်တဲ့အခွင့်အရေးသူတို့မှာရှိသလားရောင်းစားနိုင်တဲ့အာဏာခင်ဗျားတို့မှာရှိသလားခင်ဗျားတို့ကပြည်အောင်လို့ဆိုးရဆိုလို့ရှိရင်ခင်ဗျားတို့ကတရားဝင်ဆိုးရဆိုလို့ရှိရင်ခင်ဗျားတို့ကတရားလေပေါ်မှာ MNDA ပေါ်မှာ KIA ပေါ်မှာဩစာအာဏာတက်ရောက်နိုင်တဲ့ပြည်အောင်လို့ဆိုးရဆိုလို့ရှိရင်လက်ရှိ NUG ကစီမံဖန်တာဝင်ကြီးဆိုတဲ့လူတွေ NUG ကသမရဆိုတဲ့လူတွေကမိုးကုတ်ကိုကိုယ်တိုင်လာပြီးတော့တော့တကွက်ကို2,045ကွက်ရောင်းစားနိုင်ရမယ်အဲ့ဒီလိုလုံနိုင်တဲ့အခွင့်အာဏာခင်ဗျားတို့မှာရှိရမယ်ဘာကြောင့်လဲခင်ဗျားတို့ကကုကုကိုပြည်တော်စုဆိုးရလို့ကြွေးကြော်ထားခြင်းအတွက်အဲ့ဒီလိုမလုံနိုင်ဘူးဆိုရင်ခင်ဗျားတို့ရဲ့ NUG ရဲ့ legitimacy ဆိုတာပါလေ legitimacy ဆိုတာပါလေခင်ဗျားတို့ကိုယ်တိုင်ကအဲ့ဒီမိုးကုတ်တို့မိုးမိတ်တို့နော်ကုတ်ခိုင်တို့နန့်ခန့်တို့မှာက MNDA တို့တကယ်လည်းလို့ KIA တို့နဲ့မိမှာအလံတစ်ခုတောင်မှပဲတွားပြီးရောစိုက်လို့မရဘဲနဲ့ခင်ဗျားတို့ကငါတို့ကပြည်တော်စုတွေ့ပါဆိုပြီးတော့ခင်ဗျားတို့လက်အောက်ခံ PDF လေးတွေကိုအလကားတက်တဲ့အသေးခံပေးခိုင်းနေတာကထိုးကြွေးတို့ဖြစ်မနေဘူးလားNUG လောက်မှာ NUG ကိုယုံကြည်ပြီးတော့ဝင်ခဲ့တဲ့ PDF တွေအနေနဲ့ကအလကားသက်သက်ထိုးထွေးခံဘဝကိုရှောင်နေဘူးလားပြီးခဲ့တဲ့ဆယ်ရက်ကဆိုလို့ရှိရင်တပတ်ဆယ်လောက်ကဆိုလို့ရှိရင် MD ကထုတ်ပြန်တယ်ဒါဒီတိတ်တုံများတဲ့ကွန်ဆစ်စင်ကြီးမှာတေဆုံးသွားတဲ့သူတို့ရဲ့စစ်သားတွေအတွက်သူတို့ကတပ်သားတွေအတွက်လူတယောက်ကိုမေးတရုတ်ရွှေ2,000ထောက်ပံ့တယ် MD ကတော့တကယ်ထောက်ပံ့လိုက်တယ်နော်ဘယ်စစ်ကြောင်းမူလားညာစစ်ကြောင်းမူလား PDF မှာဘာစစ်ကြောင်းညာစစ်ကြောင်းဖားဖို့ညာဖို့ရများတယ်အဲ့ဆိုတော့လာခဲ့မင်းစစ်ကြောင်းမှာလူဘယ်နှယောက်ရှိလဲမင်းစစ်ကြောင်းကဘယ်နှယောက်သေသွားလဲအော်တော့ဆယ်ကြောင်လူ500လူ1000အေးလာရော့တယောက်ကိုတရုတ်ရွှေ2000နဲ့လူ1000စာလူ1000စာအသက်စွန့်စေအသက်ပိုးပြန်ရော်ပေးရမတားကြီးပြန်ရော်ပေးရ MND ရဒါပေမဲ့အဲ့ MND ကပြန်ပြီးရော်ကြီးလာရော်ပေးလိုက်တယ်မတားကြီးမတားတလောင်းကိုတရုတ်ရွှေ2000ကအဲ့ဒီ PDF တွေရမိသားစုလက်ထက်ကိုတပြားမှမရောက်မရောက်တဲ့အတွက်အဲ့ဒီ PDF မိသားစုဝင်တွေကစုပြီးတော့ NUG ရှင်ကိုတောင်းတာ NUG ကလည်းမပိတ်ခံဒါဆိုလို့ရှိရင်အဲ့ဒီမသားတွေကိုစိုက်ရင်ပြပြီးတော့ဒါရက်ကမသားဘယ်နှယောက်တည်သွားပါလဲကျွန်တော်စစ်တောင်းကတော့ကျွန်တော်လက်အောက်ကတော့ PDF ဘယ်နှလောင်းတည်သွားပါလဲဆိုစိုက်ရင်တည်ပြီး MNDA ရှိမှတောင်းစားနေတဲ့အခွက်ကမသားဗစက်ထဲကကတိုးကကိုနှိုက်ပြီးစားနေတာနဲ့မတူဘူးလားဟွဒါမှမဟုတ် NUG ကိုယ်တိုင်က NUG ကိုယ်တိုင်က MNDA နဲ့လဝါချင်းရိုက်ပြီးတော့အသက်တွေကိုရောင်းပြီးဒေါ်လာတွေတောင်းစားနေသလားအသက်တွေကိုရောင်းပြီးတရုတ်ရွှေတွေကိုရောင်းစားနေသလား